အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel ကနေကြိုဆိုလိုက်ပါတယ် Okay ပါမင်္ဂလာပါခင်ဗျမင်္ဂလာပါ Facebook social media ပေါ်မှာပေါ့နော်အခုလက်တလောပြည့်နေနေတဲ့ကျွန်တော်အဖမ်းခံရပါတယ်ဆိုပြီးတော့မှမဟုတ်ကောက်ကတရင်လျှောက်လွင့်နေတဲ့ဆိုရှယ်မီဒီယာ Facebook အကောင့်တွေတည်အောင်လို့ဒါအခုကကျွန်တော်ကိုယ်တိုင်ပဲ live လွှင့်ပြီးတော့မှပြောရခြင်းဖြစ်ပါတယ်ကျွန်တော်အဖမ်းမခံပါဘူးဗျကျွန်တော်အခုလက်ရှိလဲကျွန်တော်အဖွဲ့စည်းထဲမှာကျွန်တော်အလုံးလုံးနေပါတယ်အဲ့ဒါကိုကျွန်တော်တို့အခုလက်ရှိအဖွဲ့စည်းနဲ့ပတ်သက်ပြီးတော့မှမုံမမှန်လှုပ်ကြံပြီးတော့မှပြောနေတဲ့သူတွေကိုကျွန်တော်ဒါကျွန်တော်အခုလို live လွှင့်ပြီးတော့မှတက်တည်ပြရခြင်းဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့အဖွဲ့အစည်းအနေနဲ့ကျွန်တော်အဖွဲ့အစည်းကိုချစ်ခင်ဝင်ရအားပေးနေကြတဲ့မိဘပြည်တွေကိုစိတ်နှောက်ရှက်ဖြစ်အောင်မုံမမှန်ခြင်းထည့်ပြီးတော့မှသူတို့ပြောနေတဲ့စကားတွေအကုန်လုံးဒါကျွန်တော်လာရှင်းရခြင်းဖြစ်ပါတယ်။ကျွန်တော်လုံးဝအဖမ်းမခံရပါဘူးဗျ။ဘေးမှာလည်းဒီမှာကျွန်တော်အဖွဲ့အစည်းရဲ့ရဲဘော်ညီလေးတွေနဲ့ကျွန်တော်အလုံးလုံးနေပါတယ်။အဲ့ဒါကိုမုံမမှန်လှုပ်ကြံပြီးပြောတဲ့သူတွေပြောဆိုနေတဲ့စကားတွေကိုကျွန်တော်တို့မိဘပြည်သူတွေနားယောင်သွားမှကြောက်လို့ဒါကျွန်တော် live လွှင့်ပြီးတော့မှကျွန်တော်အခုလိုမျိုးလာပြီးရှင်းပြခြင်းဖြစ်ပါတယ်ကျွန်တော် Facebook ကျွန်တော် social media အကောင့်မှာကျွန်တော်တင်ထားတဲ့ post တစ်ခုကကျွန်တော်နဲ့ရင်းနှီးတဲ့သူတွေ screenshot ရိုက်ထားလို့ရှိပါတယ်အဲ့မှာကျွန်တော်ရဲ့ post မှာ past month မှာကျွန်တော်ဘလို့ရေးထားလဲအဲ့အချက်လက်ကိုသိရင်ဒါဆိုရင်ကျွန်တော်ရဲ့အခု live လွှင့်ပြီးတော့မှထွက်ပြီးရှင်းရတဲ့အကြောင်းရင်းကိုသိပါပြီဗျဟုတ်ကဲ့အခုကကျွန်တော်အဖွဲ့စည်းထဲမှာ24နာရီပြန်ပြီးတော့အလုပ်လုပ်နေပါတယ်ဆိုတော့အကြောင်းကျွန်တော်ပြန်ပြီးတော့မှဒါကိုတက်တည်ပြရခြင်းဖြစ်ပါတယ်မလိုတဲ့သူတွေကတော့မုံမှန်ကိုလှုပ်ကြံဖို့အတွက်ကသူတို့ကအစင်းနဲ့ရှိနေပါတယ်အဲ့ဒါကိုကျွန်တော်တို့ကိုဝင်းရအားပေးကြတဲ့မိဘပြည်သူတွေတည်စေခြင်းနဲ့အမှန်တရားကိုတည်စေခြင်းနဲ့စိတ်တစ်ခုကြောင့်အခုလိုမျိုးကျွန်တော် live လွှင့်ပြီးတော့မှပြောခြင်းဖြစ်ပါတယ်အခုကျွန်တော်အဖမ်းခံရလို့ပြောရလို့ကျွန်တော်လာကြည့်ပါဗျ live ထဲမှာဘေးမှာရှိနေတဲ့သူတွေဒီလဲတာစစ်ကောင်စီစစ်သားတွေမဟုတ်ပါဘူးဗျကျွန်တော်တို့အဖွဲ့သီးရဲ့ကျွန်တော်ရဲ့ရဲဘော်ညီကိုတွေပါပဲမဟုတ်မမှန်လောက်ကြံပြီးပြောတဲ့ဟာတွေအကုန်လုံးဒါအကိုတွေအမတွေတရင်အမထဲမှာကြောက်လို့မလို့ဒါကျွန်တော်တတ်တယ်ပြရတာပါကျွန်တော်လုံးဝအဖမ်းမခံရပါဘူးအခုကျွန်တော်နဲ့အတူရှိနေတဲ့ကျွန်တော်ညီကိုတွေဆိုတာကလည်းစစ်ကောင်စီစစ်သားတွေမဟုတ်ပါဘူးဗျကျွန်တော်တို့အဖွဲ့အစည်းကရဲဘော်ရဲဘက်ညီကိုတွေပဲဖြစ်ပါတယ်ဒါလေးကိုတက်သေးပြခြင်းလို့ကျွန်တော်အဖမ်းမခံရဘူးဆိုတာကိုလည်းအမှန်တမ်းတည်သွားရင်ကျွန်တော်တို့ဝင်းရံပေးနေတဲ့အကိုတွေအမတွေမိဘပြည်တွေအကုန်လုံးစိတ်ချမ်းသာပါစေလို့လည်းကျွန်တော်မျှော်လင့်ပါတယ်မလိုလားအဖက်နဲ့မဟုတ်မှလှုပ်ချက်ပြီးပြောရတဲ့သူတွေကတော့အခုလိုမျိုး live လွှင့်ပြီးတော့မှကျွန်တော်တက်သေးပြပြီးတော့မှထုတ်ပြတာကိုသူတို့မကျင်းနေခြင်းလည်းမကျင်းနေခြင်းမှကျင်းနေမှာပေါ့ဒါပေမဲ့ကျွန်တော်ကတော့ရှင်းရှင်းပြောရင်ကျွန်တော်လုံးဝအဖမ်းမခံပါဘူးဗျနိုင်စောတဲ့မယုံဘူးတဲ့ထိတ်နှချက်ခေါက်ပြအဖမ်းမခံဘူးအဖမ်းမခံလို့ဒီမှာလူကတန့်ပြန်နေတာဒါရေတော်မချိုးရတယ်ဟုတ်ကဲ့ပါအေကိုတဲ့တမရဲ့ဂျူးစိုက်ပါဟုတ်ကဲ့ပါဗျကျေးဇူးများကြီးတမရဲ့ဗျနိုင်စောကအဖမ်းခံရပြီဆိုတော့ဖန်ခံဒီမှာလေးကျွန်တော်ညီကိုရင်းနဲ့ကျွန်တော်အတူရှိနေပါမလားမုံမှန်လှုပ်ကြံပြောတဲ့သူတွေကတော့အားအနေသူတို့ကဒီလိုပဲဖောင်းထုဂျင်းထက်မုံမှန်လှုပ်ကြံပြီးတော့မှအမြဲတမ်းတိုက်ခိုက်နေတာဒီတခါကျွန်တော်ဖွဲ့စည်းနေပတ်သက်ပြီးကျွန်တော်ကိုအရင်ဆုံးဥတီပြီးတော့မှသူတို့ဒါလှုပ်သွားတာဖြစ်တဲ့အတွက်ကျွန်တော်အဖွဲ့စည်းကိုချစ်ခင်ဝင်းရံအားပေးနေတဲ့မိဘပြည်သူညီကိုမောင်နှမတွေကိုဒါအမှန်တိုင်းတီးစေခြင်းလို့ပါနောက်ထပ်ထပ်ပြီးတော့မှကျွန်တော်ပြောပြခြင်းပါလေကျွန်တော်လုံးဝအဖမ်းမခံရပါဘူးဗျကျွန်တော်အဖွဲ့စည်းထဲမှာပဲကျွန်တော်အလုပ်တွေပုံမှန်လုပ်နေပါတယ်ဘေးကနေပြီးတော့အဲ့လိုဂျင်းထည့်ပြီးတော့မှမဟုတ်မှန်လောက်ကြံပြောရတဲ့တင်းတွေအကုန်လုံးကိုလည်းနားမယောင်ကြဖို့နဲ့အလုံးမြေတရခံတောင်းမှန်ပဲတောင်းမှန်ပါတယ်ဗျဟုတ်ပါဟိုနောက်ကပြောပါ
အကိုဖန်ခံတော့ဟုတ်လားငါ့ကိုဖန်ခံရပြောပြီးတော့မှရမလားလို့ဂျင်းတဲ့လူတွေလာကြည့်ကြပါ like ကနေပြီးတော့ invite လုပ်ပါတယ်နော်ဖိတ်ခေါ်ပါတယ်ကိုနေဦးစွာကိုညီနကဖန်ခံပါတယ်လို့ပြောတဲ့လူတွေပေးရလဲ post တင်ထားပါတယ်ကျွန်တော်အကောင့်လည်းတင်ထားပါတယ်အကောင့်နဲ့တင်မလုံလောက်လို့ကျွန်တော်အဖွဲ့အစည်းကိုဝင်းရချင်းအားပေးနေတဲ့သူတွေနားယောင်ပြီးတော့မှစကားတွေဝေဝေါ်ဝါဖြစ်နေမှာကြောက်လို့ဒါကျွန်တော်လိုက်လွင့်ပြီးတော့မှထွက်ရှင်ရခြင်းဖြစ်ပါတယ်ဗျဟုတ်ကဲ့ပါဟုတ်ကဲ့ပါအမကြီးဂယူဆိုင်ပါတယ်ဗျကျေးဇူးများကြီးတင်ပါတယ်ဒါလောက်ဆိုရင်အကွေမရဲ့လည်းယုံမီလို့ထင်ပါတယ်ဗျကျွန်တော်ရဲ့လိုက်လေးကိုဒီမှာဒီမဲ့အဆုံးတက်ပြရစေနော်ဟုတ်ကဲ့ပါအားလုံးကျေးဇူးတင်ပါတယ်